ညီမနိုင်ငံကအာဆီယံနိုင်ငံတွေအကြားမှာဆေးရွက်ကြီးထွက်ပစ္စည်းမျိုးစုံကိုကွန်းရမှာထည့်သွင်းစားသုံးမှုရာဂိုင်းတို့အများဆုံးဖြစ်ပြီးတော့ပြည်သူ့ကျန်းမာရေးဆိုင်ရာအဓိကစိန်ခေါ်မှုဖြစ်နေပြီလို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ပြောတဲ့သတင်းဖြစ်ပါတယ်။ညီမနိုင်ငံဟာရှေ့တောင်အရှအာဆီယံနိုင်ငံတွေအကြားမှာဆေးရွက်ကြီးထွက်တဲ့ပစ္စည်းမျိုးစုံကိုကွန်းရမှာထည့်သွင်းပြီးတော့စားသုံးမှုကရာဂိုင်းတို့အများဆုံးဖြစ်ပြီးတော့ပြည်သူ့ကျန်းမာရေးဆိုင်ရာအဓိကစိန်ခေါ်မှုတစ်ရပ်ဖြစ်နေပြီလို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဆေးရွက်ကြီးထွက်ဒီပစ္စည်းမျိုးစုံကိုသုံးစွဲမှုဟာဆိုရင်တော့ပြည်သူ့ကျန်းမာရေးအတွက်အဓိကအဆင်ခုံမှုတစ်ရက်ဖြစ်နေတာနဲ့ပတ်သက်ပြီးစက်တင်ဘာလ17ရက်နေ့ကနေပြည်တော်မှာရှိတဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရုံးမှာပြုလုပ်ခဲ့တဲ့ကိုရာနဲ့ဆေးရွက်ကြီးထွက်ပစ္စည်းများထိန်းချုပ်ရေးအတွက်မီဒီယာများကနေတဆင့်လူထုလှုံ့ဆော်ပွဲစတင်ဖွင့်လှစ်ခြင်းအထိမ်းအမှတ်အခမ်းအနားကိုနိုင်ငံတော်ဤအတိုင်းမင်ကန်ပုတ်ကူကနေတဝင်းလှော်ပေးပို့ခဲ့တာဖြစ်ပြီးဒီတဝင်းလှော်ကိုတော့ပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်ကနေဖတ်ကြားခဲ့တာပါ။ဒါတွေနဲ့ပတ်သက်ပြီးတော့လည်းပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်ရဲ့ဖတ်ကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ကျမတို့မြန်မာနိုင်ငံဟာဒီတော့အရှအာဆီယံနိုင်ငံများအကြားမှာဆေးရွက်ကြီးထွက်ပစ္စည်းမျိုးစုံကိုကွန်ရာမှာထည့်သွင်းစားသုံးရင်ရာဂိုင်းတို့အများဆုံးဖြစ်ပါတယ်။ကျမတို့ရဲ့ပြည်သူ့ကျန်းမာရေးဆိုင်ရာအဓိကစိန်ခေါ်မှုတစ်ရပ်ဖြစ်နေပါပြီ။ယခုလိုကျယ်ပြန့်တဲ့ကျန်းမာရေးလုပ်ငန်းကြီးတစ်ရပ်ဆောင်ရွက်ရမှာပြည်သူလူထုကိုထိရောက်တဲ့ပညာပေးမှုများဟာအဓိကကျပါတယ်။မြန်မာနိုင်ငံမှာမကူးဆက်တတ်တဲ့ယောဂါများအထူးသဖြင့်ဆေးလိပ်နဲ့ဆေးရွက်ကြီးထွက်ပစ္စည်းတွေကိုသုံးစွဲမှုကြောင့်ဖြစ်ပေါ်လာတဲ့ယောဂါတွေကိုကာကွယ်ထိန်းချုပ်ဖို့လိုအပ်နေပြီးတော့လူငယ်လူရွယ်တွေအမျိုးသားအမျိုးသမီးတွေပါဝင်ကိုပြည်သူတွေအကြားမှာဆေးလိပ်တောက်တာနဲ့ဆေးရွက်ကြီးထွက်ပစ္စည်းမျိုးစုံပါဝင်တဲ့ကုန်းရာတွေကိုစားသုံးမှုကနိုင်စင်တိုးတက်လာနေပြီးတော့သတိပြုကြဖို့ကိုလည်းတဝင်လာထဲမှာထည့်သွင်းပြီးတော့ပြောကြားခဲ့ပါတယ်။ဒါအပြင်လက်ရှိမှာဆေးလိပ်ဆေးရွက်ကြီးနဲ့ကုန်းရာသုံးစွဲခြင်းမရှိသေးတဲ့ကျောင်းသားကျောင်းသူတွေကိုစတင်သုံးစွဲခြင်းမပြုစေရင်းနဲ့သုံးဆွဲမိသူအားလုံးကိုလည်းအနေရကြီးမားလာတဲ့သုံးဆွဲမှုကိုရက်တန့်စီရေးပူပေါင်းဆောင်ရွက်ကြဖို့ကိုလည်းတိုက်တွန်းပြောကြားခဲ့ပါသေးတယ်။ဒါနဲ့နောက်ပတ်သက်ပြီးကတော့ကျွန်တော်ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဒေါက်တာဦးသန်းစင်ရဲ့ပြောစကားတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။ဒီမီဒီယာနဲ့ပြီးတဆင့်လူလူလှုပ်ဆော်မှုအနေနဲ့ကွန်းရနဲ့ပတ်သက်ပြီးတော့နောင်နာမရအောင်ကွန်းရကိုရှောင်းဆိုတဲ့ဆောင်မှုနဲ့လူလူကိုကွန်းရစားမှုရောကြရေးအတွက်ကိုဥတည်ပြီးတော့ပညာပေးဗီဒီယိုကားများကိုမြန်မာနိုင်ငံရှိတဲ့မီဒီယာအစုံအမ်းနေပြီးတော့ပြန်ပေါက်တော့မှာဖြစ်ပါတယ်။ထပ်ပြီးတော့တခါဆရာတို့အနေနဲ့ဒီရုပ်ရှင်ယုံနေမှာလည်းပဲမင်္ဂလာရုပ်ရှင်ဟိုမှာရုပ်ရှင်ပြတိုင်းပြတိုင်းဒီပညာပေးရုပ်ရှင်ကားကိုပြသပြောမှာဖြစ်ပါတယ်။ဒီမှာဆိုရင်လည်းကိုရာနဲ့အစည်းအဝေးကြီးထွက်ပစ္စည်းများထိန်းချုပ်ရေးအတွက်နောင်တမြတ်အောင်ကိုရာကိုရှောင်းဒီဆောင်မုံနဲ့ပဲမီဒီယာတွေကနေတဆင့်လူထုလှုံ့ဆော်မှုတွေကိုစက်တင်ဘာလ17ရက်နေ့ကနေစတင်လှုံ့ဆော်သွားမှာဖြစ်ပြီးတော့မြမတန်တဲ့ရုပ်မြင်သံကြား MRTV မြောက်ရီရုပ်မြင်သံကြား MRTV4 အစရှိတဲ့ရုပ်သံလိုင်းတွေကနေအသိပညာပေးတာတွေကိုထုတ်လွှင့်သွားမှာဖြစ်ပြီးတော့ရေဒီယိုတွေပိုစတာတွေနဲ့ပါအသိပညာပေးလုပ်ငန်းတွေကိုလှုံ့ဆော်သွားမှာဖြစ်တယ်လို့သိရပါပါတယ်ရှင်။ဟုတ်ကဲ့